ကချင်နစ်ချင်းခရိယံအဖွဲ့ချုပ်KBC ဥက္ကဋ္ဌဟောင်းတိုက်ခါတော်ရာဆရာတော်ဒေါက်တာခလမ်ဆမ်ဆုံးကိုစစ်ကောင်စီရတရားဆွဲဆိုဖို့လှုံ့ဆော်နေတယ်လို့ကချင်နစ်ချင်းခရိယံအဖွဲ့ချုပ် KBC ဒီဇင်ဘာလ6ရက်နေ့မှာကချင်နစ်ချင်းခရိယံအဖွဲ့ချုပ်KBCကိုကချင်ပြည်နယ်လုံခြုံရေးနယ်နယ်စပ်ရေးရာကခေါ်ယူတွေ့ဆုံပွဲနောက်KBCတွေ့ဖက်အတွင်းမှဆရာတော်လပိုင်ဆောင်ရာကပြောဆိုလိုက်တာဖြစ်ပါတယ်ဒီဇင်ဘာပရိုကရီယာရှင်ကြီးကအန်တေဂျုံဖော်မုံလုံနယ်ကောနာKBCကင်ကြော့တဲ့ခရမယူအလမ်ရှနာဝါဒီဇင်ဘာလ6ရက်နေ့မှာကချင်ပြည်နယ်ရဲ့လုံနယ်ကနေKBCဘို့ကိုနဲ့တွေ့ချင်
ဒီလုံနယ်ကနေကျွန်တော်တို့ကိုပြောတာကဆရာတော်ကြီးကသူ့လုံဆောင်ထားတဲ့အမားတွေရှိတယ်ဆိုပြီးဖိုင်တွေပြလာပါတယ်အဲ့ဒီမှာအစီအဝေးတွေကဖိုင်တွေပါလာတာကိုတွေ့ရတယ်ကျွန်တော်တို့တွေ့ရတာကတော့ဆရာတော်ကြီးကိုတရားစွဲဖို့လုံနယ်တယ်ဆိုတာတွေ့ရပါတယ် အခုအချိန်ထိတော့ဆရာတော်နဲ့တွေ့ဆုံခွင့်မရသေးတယ်လို့ဘလို့အကြောင်းအရာတွေကြောင့်ဘလို့ပုံမှန်တွေနဲ့တရားစွဲဆိုသွားမယ်ဆိုတာကိုလည်းမသိရသေးဘူးလို့ဆိုပါတယ်နောက်ပြီးဘယ်နေရာမှာဖမ်းဆီးထားတယ်ဆိုတာကိုလည်းအတိအကျမသိရသေးပါဘူးတိတ်ခါရောရဆရာတော်ဒေါက်တာခလမ်ဆမ်ဆွန်ဟာဒီဇင်ဘာလ၄ရက်နေ့ကမန္တလေးပြည်ပြည်ဆိုင်ရာလေဆိပ်မှာထိုင်းနိုင်ငံကိုကျန်းမာရေးအတွက်စေကူတာဖ
ဒုက္ခကိုထုတ်ပြန်ပြောဆိုရမှာထောက်တာခလမ်ဆမ်ဆွန်ပြန်လဲလူမြောက်ရေးအတွက်ခေဘီစီအနေနဲ့ကော်မတီတရက်ကိုဖွဲ့စည်းထားပြီလို့လည်းပြောပါတယ်။ဒါမကြောက်ကောအန်တီပရိုပရီယာရှနာမုံအန်တီရှာကဘလော့လူ။အဲ့ဒါကြောင့်ကျွန်တော်တို့ကခြောက်ရနေညမှာလဲဆရာတော်ကြီးလူမြောက်လာရေးအတွက်ကျူစာလုဆောင်ရမယ်ဆိုပြီးအစီအွေပြောဆိုကြပြီးကော်မတီတရက်ကိုဖွဲ့စည်းပြီးတက်ဆိုင်ရနဲ့ဆက်သွယ်လုဆောင
ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပြီးတော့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 ကျွန်တော်တို့ရဲ့ဒီနေ့ရဲ့ပတ်သက်ပ
KBC ရဲ့အထွေထွေအတွင်းရေးမှုနဲ့ဥက္ကဋ္ဌတာဝန်တွေကိုထမ်းဆောင်ခဲ့သူဖြစ်ပြီးလက်ရှိမှာတော့ KBC ရဲ့အကြံပေးတာဝန်ကိုထမ်းဆောင်နေတဲ့ဆရာတော်တစ်ပါးဖြစ်ပါတယ်။